เจ้าตั้วผู้แลไม่เปียวพญาเจ้าชื่ออ่ะแม่ลูกไม่เปียวเอ้อล่ะก็ลูกฤเลิกอยู่ท่าได้อย่าဖြစ်ပါတယ်ลูกพญาทခင်ก็ดีเมียจี้ปอมาตู้เยมิตาสุโกท่าดาဖြစ်တယ်ตู้เยมิตาสุပဲရှိတယ်พญาเจ้ามาพญาสาติ่นไปไล่ลูกพญายะตั้วได้ตู่ตะหยอกมาไม่ရှိပါဘူးพญาก็ตื่นลูกย่าดาไม่ဟုတ်ဘူးโกโกไรเล็ดตุ่ยตุ่ยจုံတော့มาပဲย่ามาဖြစ်တယ်ลูกだจังตะเกรอพญาเจ้าลูกပြောดากูก็မမှန်ဘူးဖြစ်နေတယ်အဲဒီတဲ့နေနဲ့အစင်မြင့်လိုက်တယ်အဲဘာပြောလဲဆိုတော့အသင်းတော်သွားမှာတဲ့ဒါဘုရားကြောင်းမဟုတ်ဘူးတဲ့အသင်းတော်အတခါလည်းပြောတယ်ဟဲ့ညီတို့ဘုရားကြောင်းကြီးကလည်းအရှိမလဲဟုတ်ပါလဲဟို cross တွေဘာတွေမရှိဘူးအဲဘလို့အဆောက်ဦးလို့လေးလဲဒီလိုပြောတယ်နော်ဘုရားကြောင်းလို့ပြောလိုက်မျက်စိတည်းဘလို့မြင်လဲတိတ်ကချင်းချင်းအပေါ်မှာ cross လေးတင်ထိုင်ဘုရားကြောင်းဖရာရဲ့အကြောင်းလေဖရာရဲ့အကြောင်းအဲ့မှာဆရာမရှိမယ်ဆရာမဆရာတွေရှိမယ်ဖရာအကြောင်းတွေသင်ပေးမယ်ဒါကြောင့်ဖရာအကြောင်းရောက်ရင် well behave နော်ကောင်းကောင်းလေးပြုံးလမ်းလျှောက်ရင်တော့ဖြစ်ဖြစ်လျှောက်ပြုံးပြုံးလေးအလုပ်ထဲမှာတော့မတူတော့ NCC မိသားစုတွေဒီလိုမဟုတ်ပါစေနဲ့ဖရာသခင်ကောင်းကြီးပေးပါစေအာမင်ဖရာကအကြောင်းမှာပဲနေတဲ့ဖရာမဟုတ်ဘူးအကြောင်းလည်းမထားဘူးဘာလို့လဲဆိုတော့ဖရာကိုသင်ပေးလို့မရဘူးဖုရားကကိုယ်တိုင်တွေ့ကြုံရတဲ့အရှင်ဖြစ်တယ်။ဘာကြောင့်လဲဆိုတော့သူကအသက်ရှင်တဲ့ဖုရားဖြစ်နေလို့အစောတုန်းကတခြင်းနေချီးမွမ်းသွားတဲ့အခါမှာဇမတခြင်းနေချီးမွမ်းတယ်လို့ပြောတယ်တခြင်းနေဆိုးသွားတဲ့အခါမှာဒါမှမဟုတ်လို့ရှိရင်ဒီမှာပြက်ဆက်ကြည့်နေတဲ့အခါမှာတကအခုထိုင်နေရင်းနေတော့မှတကယ်ပဲငိမ့်ချမ်းနေတယ်လို့ငိတ်သက်နေတယ်လို့ခံစားရတယ်။ကိုပဝင်းကျင်မှာလည်းတကယ်ကိုတယောက်ယောက်ရှိနေတယ်လို့ကိုခန္ဓာကိုယ်မှာခံစားရတယ်။ဖရာသခင်ဒီနေရာမှာရှိနေတဲ့တသက်ပဲဖြစ်တယ်လို့ဖရာကသူရှိတဲ့အကြောင်းကိုအာယုံ၅ပါးနဲ့ပေါ်ပြပါတယ်လို့ရှာရင်အတွေ့ခံတဲ့ဖရာဖြစ်တယ်လို့ဆိုတော့နံပါတ်၁အနေနဲ့ဖရာကြောင်းမဟုတ်ဘူးဖရာရဲ့မိသားစုဖြစ်တဲ့နယ်လို့အမေဖရာရဲ့မိသားစုဆိုတာလေးပြောကျင်တယ်ဆမလို့လူအနေနဲ့ဖရာကြောင်းလို့သုံးနေပေမယ်နောက်ထပ်သစင်တက်လာတော့အသင်းတော်အသင်းတော်လည်းခဏထားလိုက်အောင်မယ်ဒီနေ့အဲ့ဒါတော့မပြောတော့ဘူးဒါပေမဲ့တကယ်တော့ရိုးရိုးလေးပါပဲအသင်းတော်ဆိုတာဘာလဲအသင်းတော်ဆိုတာရိုးရိုးလေးပဲဖရာရဲ့မိသားစုဖြစ်တယ်ဘာလဲဖရာရဲ့မိသားစုဖရာရဲ့မိသားစုဆိုတော့ဥဆောင်တဲ့သူကဘာသူလဲအဖေကဘာသူလဲဖရားဖြစ်တယ်ဖရားရဲ့မိသားစုအဖေကဖရားမိသားစုရိုးရိုးလေးမိသားစုတစ်ခုမှပါရှာပါရှိလေမိဖခင်ရှိတယ်မိခင်ရှိတယ်အာသားသမီးတွေရှိတယ်ညီကိုမောင်နှမတွေရှိတယ်ဖရားရဲ့မိသားစုမှာအဖေရှိတယ်အဖေတော့မမြင်ရဘူးကောင်းကင်အဖဖြစ်တယ်ဒါပေမဲ့သူ့ရဲ့မေတ္တာနဲ့သူ့ရဲ့လှုပ်ရွက်ကိုနေရာတကာမှာမြင်ရတယ် NCC မိသားစုကဖရားရဲ့မိသားစုဖြစ်တယ်အမေဒီမြေကြီးမှာဖရာရဲ့မိသားစုဖြစ်တယ်ဒါဆိုရင်အမေကဘာတူလဲစသည်ဖြင့်ပြောမယ်တကယ်တော့ဖရာရဲ့မေတ္တာကိုဖရာကလူတွေကိုသိဖို့အတွက်ဖခင်နဲ့မိခင်ကိုပေးတယ်ဖခင်တယောက်တည်းကကောင်းကင်အဖရဲ့မေတ္တာကိုအကုန်လုံးမပြနိုင်ဘူးမိခင်တယောက်တည်းကလည်းကောင်းကင်အဖရဲ့မေတ္တာကိုအကုန်လုံးမပေါ်ပြနိုင်ဘူးဒါကြောင့်မိခင်နဲ့ဖခင်ပေါင်းပြီးတော့မှလူကိုဖြစ်စေတဲ့လူကိုဖန်ဆင်းထားတဲ့ကောင်းကင်အဖရဲ့မေတ္တာကိုတစိတ်တေတာပေါ်ပြဖို့အတွက်ဖျားထားတာဖြစ်တယ်ဆိုတော့ကောင်းကင်အဖကလူတိုင်းရဲ့အဖဖြစ်တယ်လို့ဆိုတော့ဒီနေ့သမမိတ်ဆွေတွေအားလုံးကိုတည်င်းကောင်းလေးပြောချင်တာနံပါတ်၁ကမိတ်ဆွေတို့မှာကောင်းကင်အဖရှိတာဖြစ်တယ်ကိုယ့်ကိုချစ်တဲ့ကိုယ့်ဘဝကိုတာဝန်ယူခြင်းနဲ့ကိုယ့်ဘဝရဲ့အနာဂတ်ကိုလမ်းပြခြင်းနဲ့ကောင်းကင်အဖရှိတာဖြစ်တယ်လို့ဒီက NCC အကြောင်းလည်းနည်းနည်းလေးပြောခြင်းနဲ့တရား NCC အသင်းတော်တို့ဖခင်เจ้าတို့ဆိုတာမမှန်ဘူးဆိုတာသိသွားပြီဆိုတော့ဘလို့ပြောမလဲဆိုတော့ NCC မိသားစုလို့ခေါ်တာဖြစ်တယ်လို့ခေါ်ကြည့်ပါလား NCC မိသားစုနောက်တနည်းပြောရင်ဖခင်ရဲ့မိသားစုဖခင်ရဲ့မိသားစုမြေကြီးမှာအများကြီးထားတယ်စင်ကာပူနိုင်ငံမှာပြပါရလေးပါမှာ NCC မိသားစုကိုထားတယ်ဒီအဆောက်ဦးကြီးမဟုတ်ပါဘူးလို့ NCC မိသားစုညီကိုမောင်နှမတွေအားလုံးဖြစ်ပါတယ်လူဖြစ်ပါတယ်ဒါဆိုရင်တချို့ကလည်းပြောတယ်အာ NCC မိသားစုရဲ့ဘာတူလဲအကြီးကဘာတူလဲအကြီးဆုံးကဘုရားသခင်ဖြစ်တယ်ဆ iam မမစပြီးတော့မှဆ iam မလျံဖူရောဆ iam မတို့အားလုံးကညီကိုမောင်နှမတွေပဲဖြစ်တယ်လို့ဘာကြောင့်လဲဆိုတော့ယေရှုတပါးတည်းပဲ NCC မိသားစုကိုအသက်ပေးပြီးခဲ့တာဖြစ်တယ်အာမင်ဆိုတော့ပထမဦးဆုံးမိတ်ဆက်တာလေးမှန်စေချင်တာပါအဘုရားကျောင်းကိုရောက်တော့မှဘုရားကျောင်းမဟုတ်မှန်းသိရတယ်အပြာတင်ကောင်းကြီးပေးပါစေအာမင်ဆိုတော့စမလွယ်လွယ်အောင်ဆိုပြီးဖျားเจ้าလို့ခေါ်လေးရှိတယ်အင်္ဂလိပ်လိုကတော့ school of god ပေါ့နော်
အဲ့လိုဖြစ်တယ်လေ God school ပေါ့အဲ့လိုဖြစ်တယ်အင်းလေလောဒီလိုမခေါ်ပါဘူး church လို့ခေါ်တယ်နော်ဒါပေမဲ့ဒီနေ့ဒီကိုရောက်လာတာ NSC မိသားစုရဲ့ဝတ်ပြုကိုးကွယ်တဲ့နေရာလေးကိုရောက်လာတာဖြစ်ပါတယ်လို့အပန်းမကြည့်ဘူးဆိုလို့ရှိရင်ကိုယ်အိမ်နေတဲ့နေရာလေးကိုဆရာမခေါ်ဖို့အတွက်အချိန်လေးပေးခြင်းတယ်ဆရာမတင်းနဲ့သုံးလို့ပြောလိုက်မယ်ဆိုကိုယ်အိမ်နေတဲ့နေရာဥမာဆိုရင်ပါရလေးပါဥမာဆိုလို့ရှိရင်ဟောင်ကန်ဥမာဆိုလို့ရှိရင်ရေရှွန်းရမလားရမလားကိုအိမ်နေတဲ့နေရာလေးနေတဲ့နေရာလေးဆရာမတော့ပါရလေးပါလို့ပြောမယ်ဘာလို့လဲဆိုတော့ NCC မိသားစုဒီမှာအသင်းတော်ဒါမှမဟုတ်အလုံးနားလေတဲ့ခုနမဟုတ်တဲ့ဖခင်เจ้าနေရာလေးကပါရလေးပါမှာဆိုတော့ကိုအိမ်နေတဲ့နေရာအရင်ကြီးဆွဲလာမိကိုအလုံးလုံးတဲ့နေရာမပြောနဲ့နော်အဲ့ဆိုတော့ကိုဘယ်နေရာမှာနေလဲနေတဲ့အရာလေးအရက်ကလေးကိုတပြိုင်တည်းထဲပြောရအောင်သင်းနေသုံးပါရလေးပါစမောအော်ကြော်တော့မသူမှမဟုတ်လာမယ်တော့နောက်တစ်ခါ1 2 3 fire ဟိုတော့စင်ကာပူရဲ့နေရာအသီးသီးရနဲ့လာကြတယ်ဆိုကိုနေတဲ့နေရာလေးဒါပေမဲ့အဲ့နေရာမှာခစ်တာပဲနေတာအမြဲတမ်းမနေဘူးတကယ်တော့ကိုနေတာဒီခန္ဓာကိုယ်မှာဒီခန္ဓာကိုယ်ကလည်းတည့်ရထားခဲ့ရမှာဖြစ်တယ်ဒါပေမဲ့အဲ့ဒီခန္ဓာကိုယ်ထက်ပိုပြီးရှည်တဲ့အသက်ကိုယ်အထဲမှာရှိတယ်ဝိညာဉ်အသက်လို့ခေါ်ပါတယ်စမတောက်ကြနေရမှာမလေးရှားကပြန်လာတယ်နောက်ဆုံးတရက်မှာဆမလျံဝီရိုရဲ့မိသားစုစီသွားတယ်သူရဲ့မိသားစုကမလေးရှားမင်းဆိုသွားတယ်လေသူတို့အိမ်သွားတဲ့အခါမှာသူရဲ့အန်တီမိသွေးပေါ့နော်မိသွေးသူရဲ့ဆမလျံဝီရဲ့မိခင်ကသူငငယ်ကလေးအထက်ကဆုံးသွားပြီကြားလာပြီသူဆုံးသွားကြားလာပြီဆိုတော့သူကမိသွေးနဲ့ကြီးလာတာဆိုတော့မိသွေးနဲ့စကားပြောတဲ့အခါမှာသူကဘာပြောလဲဆိုတော့ဆမလျံဝီကအရင်ကနဲ့မတူဘူးငင်ရတယ်လေမတူဘူးမတူတော့ပြောင်းလဲသွားတယ်သူစူးစားလို့ပြောင်းလဲတာမဟုတ်ဘူးဒီနေ့ယေရှုကိုတွေ့တဲ့ရက်ကနေစပြီးဆမလျံဝီအသက်တာပြောင်းလဲသွားတာယေရှုကြောင့်ပြောင်းလဲသွားတာဖြစ်တယ်အရင်ကဆမလျံဝီကငြိမ်သက်ခြင်းရှာတယ်ငြိမ်ချမ်းခြင်းရှာတယ်စိတ်ငြိမ်ငြိမ်သက်သက်ပဲနေခြင်းတယ်ဒါကြောင့်မို့နိုင်ငံတကာသွားပြီးတော့မှဟိုထိုင်းသွားတယ်ထိုင်းသွားပြီးတော့မှဟိုတခါတည်းဘယ်နားမှဟိုတခါတည်း peace ရမလဲညီသက်ချင်းရမလဲဟိုတခါတည်းအကုန်လုံးလဲရှစ်ခိုးတယ်ပြီးအကုန်လုံးလဲပတ်တယ်သွားပြီးတော့မှဖခင်အမျိုးမျိုးကိုလိုက်ရှာခဲ့တဲ့သူပါဒါပေမဲ့ဒီနေ့ယေရှုကိုတွေ့တဲ့နေ့ကနေစပြီးတော့မှယေရှုကအတွင်းစိတ်နှလုံးညီသက်ချင်းကိုပေးတယ်သူ့ဘဝတစ်ခုလုံးကိုလဲတာဝန်ယူတယ်ဆိုတာယေရှုကိုရတဲ့နေ့ကနေစပြီးတော့မှပြောင်းလဲသွားတယ်မိသားစုစီကလည်းကြားတယ်ဆိုတော့ NCC မိသားစုရဲ့ပြောင်းလဲမှုလေးကိုနည်းနည်းပြောလို့ရမလားဆိုတော့ဒီနေ့ဆရာမတို့ NCC မိသားစုရဲ့6နှစ်မြောက်ကျေးဇူးတော်ချီးမွမ်းခြင်း6နှစ်နှစ်ပတ်လည်အစီအစဉ်မှာချီးမွမ်းစရာ NCC မိသားစုထဲမှာရှိတဲ့သူတယောက်စီတိုင်းချီးမွမ်းစရာရှိတယ်ဆရာမလန်ဝီအကြောင်းဆရာမလန်ဝီအရင်ကတော့အသက်ရှင်တဲ့ဖခင်ကို तू မသိခဲ့ဘူးဖခင်အမျိုးမျိုးရှာတယ်အမျိုးမျိုးကြိုးစားတယ်အမျိုးမျိုး तू အကျင့်နဲ့အဖွားနဲ့လိုက်ပြီးတော့မှထိုင်းတဲ့နေလဲရောက်တယ်ဒါပေမဲ့ဖခင်အစ်စ်ကနေရမှာမရှိဘူးဖခင်အစ်စ်ကကောင်းကင်နဲ့မြေကြီးကိုဖန်ဆင်းပြီးတော့မှလူကိုဖန်ဆင်းတဲ့ဖခင်ရှာရင်အတွေ့ခံတဲ့ဖခင်ခွန်ရင်ထူးတဲ့ဖခင်နာဝိညာဉ်ဖခင်အဲ့ဒီဖခင်ကို तू ရတဲ့နေကနေစပြီးတော့မှဆံမလျံဝေးအသက်တာလုံးဝပြောင်းလဲပြီးတော့မှဒီနေ့ဖခင်ဟာဒီအခုမြင်တွေ့ရတဲ့အတိုင်းဒီနေ့မြင်တွေ့ရတဲ့အတိုင်းသူ့အသက်တာမှာတည်တည်ထူလဲရှိပါတယ်လို့အာမင်ဒုတိယတစ်ခုဆံမအသက်တာလဲဒီနေ့ NCC မိသားစုထဲမှာကိုကအကြီးဆိုတော့ကိုအကြောင်းကစားရမလဲနော်ဆံမအသက်တာလဲပဲယေရှုကိုမတွေ့မရခင်တဲ့ယေရှုကိုရပြီးပြောင်းလဲသွားပါတယ်12နှစ်အရွယ်မှာယေရှုကိုရတယ်အမေကခရိယန်ဆိုတော့ငယ်ငယ်လေးက Sunday School သွားပါတယ်ဒါပေမဲ့ယေရှုကိုမရအောင်ခရိယန်ဆိုတဲ့ခရိယန်ဘာသာရေးထဲမှာပဲရှိနေတယ်ဒါပေမဲ့ယေရှုကိုရပြီးအသက်12နှစ်အရွယ်ကစပြီးတော့မှပြောင်းလဲတယ်အဲ့အထိတ်ဆုံးအကြီးဆုံးဘယ်နေရာမှာပြောင်းလဲလဲဆိုတော့ဆက်မလူသားနဲ့အပြစ်အကြောင်းကိုလေ့လာတဲ့အခါမှာအရင်ကထင်တာလေယေရှုလက်ဝါးကားတိုင်းမှာအသေးခံတာငါ့အတွက်ငါအပြစ်တွေအတွက်သူဖြေရှင်းပြီးသွားပြီငါငရဲသွားစရာမလိုတော့ဘူးငါကောင်းကင်နိုင်ငံသွားမှာ praise the lord ပြောနေတာလေပြောနေတာဒါပေမဲ့အခြားသူတွေကိုယ့်ရဲ့မိတ်ဆွေတွေကိုယ့်ရဲ့ကျောင်းတွေဖတ်ငယ်ချင်းတွေအားလုံးငရဲသွားမှာကိုစိတ်နှလုံးထဲမှာဘာမှတိတ်ပြီးမခံစားရဘူးနောက်တနည်းပြောလို့ရှိရင်ဖခင်ရဲ့မြေတားကိုကို့အတွက်ပဲယူထားတယ်။ဒါပေမဲ့အဲ့လိုလေ့လာတဲ့အခါမှာတည့်ရဖခင်သခင်က
အိပ်ပျော်တာမဟုတ်နိုးရင်နဲ့ဒါလေးကိုမြင်လိုက်ရတယ်လူတွေအများကြီးအပင်ငယ်ရဲထဲမှာအော်နေတာမိတောက်ကြီးထဲမှာအော်နေတာကိုမြင်လိုက်ရတယ်သခင်ယေရှုကပြောထားပြီးသားသူ့ကိုမယုံကြည်တဲ့သူဟာအပင်ငယ်ရဲမှာအဆုံးတက်ပြီးယုံကြည်တဲ့သူဟာကောင်းကင်နိုင်ငံရောက်မယ်လို့ပြောထားတယ်အဲ့ဒါကိုကိုကမြင်လိုက်ရတယ်အဲ့ဒီအချိန်ကစပြီးတော့မှလူတိုင်းသွားရမယ့်လမ်းကနှစ်နေရာပဲရှိတယ်။တစ်နေရာကယေရှုကိုယုံကြည်လက်ခံတဲ့အခါမှာယေရှုပြုတဲ့ဂျေစုကြောင့်ထာဝရအသက်ရပြီးထာဝရကောင်းကင်မှာအပြစ်လွတ်ခြင်းနဲ့ဖြောင့်မတ်ခြင်းနဲ့ဆန်စားရမှာဖြစ်တယ်လို့ယေရှုကိုမယုံတဲ့သူကအပင်ငယ်ရဲမှာအဆုံးသတ်ရမယ်ဆိုတာကိုလုံးဝနားလည်ပြီးတော့မှသခင်ယေရှုကိုယက်စေခြင်းနဲ့လူတိုင်းကိုအဲ့ဒီသခင်ယေရှုပြုတဲ့အပြစ်လွတ်ခြင်းနဲ့ညီသက်ခြင်းကိုယက်စေခြင်းနဲ့အဲ့ဒီအတွက်ပဲဘဒူမမခေါ်ရင်လေအဲ့ဒီအတွက်ပဲအသက်ရှင်မယ်ဆိုပြီးတော့မှကြာခဲ့ပါပြီနှစ်ပေါင်း20ကျော်ခဲ့ပြီအဲ့ဒီအချိန်ကစပြီးတော့မှလူတွေနားလည်တဲ့အတိုင်းဆိုလို့ရှင်တော့အမှုဆောင်ဆရာမဖြစ်လာတာပေါ့ဒါပေမဲ့အထဲကတော့ယေရှုပြုတဲ့ဂျေစုကိုယပြီးတော့မှယေရှုရဲ့မေတ္တာကိုပဲလူတွေကိုပြောပြပြီးအသက်ရှင်မယ်လို့ဆုံးဖြတ်ခဲ့တာကိုယ့်အသက်တာပြောင်းလဲခြင်းကအဲ့ဒီကစခဲ့တာဖြစ်ပါတယ်လို့လွန်ခဲ့တဲ့နှစ်20ကျော်ကစင်မတို့အထဲမှာညီကိုမောင်မတွေအများကြီးပဲမြန်မာပြည်မှာအယံဆိုးတာအယံဆိုးတာဒါပေမဲ့ယေရှုနဲ့တွေ့ပြီးတော့မှဒီနေ့ပြောင်းလဲသွားတယ်အရင်ကအယံကိုအနာဂတ်အတွက်စိုးရိမ်သုံလုံးနေတဲ့သူတွေယေရှုကိုယက်ပြီးတော့မှငြိမ်သက်ခြင်းနဲ့ရှင်လာတယ်နောက်တစ်တခုပြောခြင်းနဲ့ဒီနေ့ NCC မိသားစုကဒီနေရာမှာအပတ်စဉ်ဝတ်ပြုကိုးကွယ်ပါတယ်အခု9နှစ်anniversary ကိုကျင်းပတယ်ဆမ်မလို့ဒီကိုနေ့အဲထဲမှာအရင်ကဟိုးဖက်နျူတန်ဖက်မှာလဲဘုရားရှိခိုးတည်တယ်ရောက်ပူးတဲ့သူရှိမယ်ဆိုလို့ရှိရင်လက်လေးမြောက်ပြပေးပါလားလို့ဩဘုရားသခင်ကောင်းကြီးပေးပါစေတော်တော်တော့နဲတယ်တော်တော်တော့နဲတယ်ကိုနေ့တောင်ကြည့်တဲ့အခါမှာဘုရားသခင်ကလူမတတ်နိုင်တဲ့အမှုကိုတတ်နိုင်တဲ့ဘုရားဖြစ်တယ်။ဘာပြောခတ်သိန်းတော်အမှုတို့ကိုတတ်နိုင်တဲ့ဘုရားဖြစ်တယ်။လူအနေနဲ့ကြည့်မယ်ဆိုလို့ရှိရင်ဆင်မတို့ NDC မိသားစုကအားလုံးကမြန်မာပြည်ကလာတာဖြစ်ပါတယ်။ဆင်မလျောင်ခွေကလွဲမယ်ဆိုလို့ရှိရင်အားလုံးကမြန်မာတွေပဲဖြစ်ပါတယ်။ဆိုတော့အပမကြည့်ဘူးဆိုရင်ပြောကြည့်ပါဦးရွှေတွေပဲလို့။အဲရွှေပဲရွှေပဲရွှေခေါ်လာတော့ရွှေပေါ့လက်ထဲမှာတော့တိတ်တော့ရွှေရှိလာတော့မပြောတတ်ဘူးလေမပြောတတ်ဘူးအားလုံးကဒီမှာလာပြီးအလုံးလုံးကြတာပါလာပြီးအလုံးလုံးကြတယ်ပတ်စံရှာကြတယ်အိမ်ကိုထောက်ပံ့မှုရှိတယ်ဒီနေ့ယေရှုကိုယားတဲ့သူကယေရှုကိုမယားတဲ့သူကအားလုံးအတူတူပါပဲမိသားစုကိုကြည့်ရှုရတယ်ညီကိုမောင်မတွေကိုပံ့ပိုးရတယ်နောက်ပြီးတော့မှဝန်တာတွေကိုထမ်းရတယ်ဆိုတော့ဒီနေ့မှရောက်လာတယ်ရောက်လာတဲ့အခါမှာ NCC ထဲမှာမိသားစုထဲမှာတယောက်ပြီးတယောက်ယေရှုကိုယားပြီးအသက်တာတွေပြောင်းလဲသွားတယ်အပြင်ကတော့မပြောင်းလဲဘူးအယက်ပုနေစေပဲဟာသပင်လေးကဒီအညမဲရောင်ပဲအသားကလည်းမပြောင်းဘူးဒါပေမဲ့အထဲမှာအရင်ကမရှိတဲ့ငြိမ်သက်ဝမ်းမြောက်ခြင်းပြီးအနာဂတ်အတွက်စိတ်ချတာတွေရှိလာတယ်အဲ့ဒီပြောင်းလဲတဲ့အချိန်ကစပြီးတော့မှ NCC စုပေါင်းပြီးတော့မှပြောင်းလဲလာတယ်ဇမုအရင်ကဟိုနျူတန်မှာတခြားအသင်းတော်တစ်ခုမှာဖျားရှိခိုးတာပါဒါပေမဲ့ဘုရားသခင်ကခတ်သိမ်းတော်အမှုကိုတတ်နိုင်တဲ့ဘုရားတလောက်စိတ်မာတဲ့ကိုယ်ကိုလည်းပြောင်းလဲစေတယ်အရင်ကကိုယ့်အကျင့်တွေကိုအားကိုးခဲ့တာကိုယ့်ကိုသူများတက်ပိုကောင်းတယ်လို့ထင်ခဲ့တာဒါပေမဲ့ယေရှုကိုပြောင်းလဲတဲ့အခါမှာတကယ်ပဲအပြစ်သားတွေကိုချစ်နိုင်တဲ့အခြားသူတွေကိုချစ်နိုင်တဲ့သူဖြစ်လာတယ်အဲ့ဒီလောက်ဘုရားလုံနိုင်နေဆိုရင်ဘုရားကမြင်နိုင်တဲ့အရာကိုလည်းတတ်နိုင်တာဖြစ်တယ်ဆင်မတို့အထဲမှာယောအနာယောဂါပျောက်သွားတဲ့သူတွေလည်းအများကြီးပဲခရစ်စမတ်နေ့ကဆင်မတို့ဆူတောင်းပြီးတော့မှအနာယောဂါငြိမ်းချမ်းရတဲ့သူတွေလည်းအများကြီးပဲဒူးနာပျောက်သွားတယ်ခန္ဓာပျောက်သွားတယ်ပြီးတော့မှဒီဘိုက်အယံကိုနာနေတဲ့သူပျောက်သွားတယ်အဲ့တော့ယောဂါတွေအမျိုးမျိုးပျောက်ကြတယ်နော်အမျိုးမျိုးပဲဝေဒနာပျောက်ကင်းခြင်းတွေယေရှုကအနာငြိမ်းစေတယ်ဖခင်ဖြစ်တယ်ခန္ဓာအနာယောဂါမန္တမယောကိုသူငြိမ်းစေတာဖြစ်တယ်အဲ့ဒါအတင်မကောင်းလူအနေနဲ့မတတ်နိုင်တဲ့အရာကိုတတ်နိုင်တယ်ဆင်မတို့ NCC မိသားစုကိုကြည့်တဲ့အခါမှာနေရာဝယ်ဖို့ဆိုတာအလုံးသိပါတယ်စင်ကာပူမှာဘလို့မှမဖြစ်နိုင်ပါဘူးဘေးကလူအပန်းမကြည့်မေးလိုက်ပါအောင်အိမ်ပိုင်လားလို့အာမငယ်ပါနဲ့အာမငယ်ပါနဲ့အိမ်မပိုင်တဲ့သူပုံများတယ်ဟုတ်တယ်မလားပိုင်တဲ့သူလည်းအကျွေးနဲ့ဝယ်ထားတာလေအဲတော့စင်ကာပူမှာတော့ဒါပေမဲ့ဆင်မတို့ NCC မိသားစုအနေနဲ့ဖယားသခင်ကတကယ်ပဲတတ်နိုင်တဲ့ဖယားဖြစ်တယ် The God of impossible Amen မဖြစ်နိုင်တဲ့အရာကိုဖြစ်စေနိုင်တဲ့ဖယားမတတ်နိုင်တဲ့အရာကိုတတ်နိုင်တဲ့ဖယားလူအနေနဲ့တော့မြမပီကလာပြီးတော့မှအလုလာလုပြီးပတ်စံလာရှာကြတာဆိုတော့ဒါပေမဲ့ဖယားသခင်ကိုတော့ဘာလို့စေခြင်းတည်းလဲဒီ NCC မိသားစုမှာကိုတော့ကတတ်နိုင်နေဆိုတာထင်ရှားဖို့အတွက်ဘာတွေလုပ်ခြင်းလဲလို့ဖယားကိုမေးတဲ့အခါအဲ့ဒီဖယားကမေးရင်ဖြေတဲ့ဖယားဖြစ်တယ်။ရှာရင်အတွေ့ခံတဲ့ဖယားဖြစ်တယ်။ဆုတောင်းရင်အဖြေပေးတဲ့ဖယားဖြစ်တယ်။အသက်ရှင်တဲ့ဖယားကိုအဲ့လိုပဲမေးတော့ဖယားသခင်က NCC အတွက်နေရာလေးတစ်ခုကိုပေးခြင်းတယ်။
ဒီနေရာလေးကိုပေးခြင်းတယ်ဆိုတော့ဆမအဲ့ဒီကနေစပြီးတော့မှယုံကြည်ခြင်းနဲ့ယုံကြည်ခြင်းဆိုတာဖခင်ကိုယုံပြီးတော့မှဖခင်သခင်ပေးမယ် we believe we believe ဖခင်ကနေရာပေးမယ်ယုံပြီးတော့မှဒီ NSCC မိသားစုကပဲဒီနေ့ဒီနေရာကိုဝယ်နိုင်တာဒီစင်ကာပူရီယန်တွေရာမမိုနိုင်ငံခြားသားတွေရဲ့ထောက်ပံ့ခြင်းလုံးဝမဟုတ်ပါဘူးလို့မြန်မာNSC မိသားစုကမြန်မာတွေပဲ ਉਹ เนาะမြန်မာယေရှုခရစ်တော်ကိုယုံကြည်တဲ့ NSC မိသားစုတွေကပဲပါဝင်ပြီးတော့มาဒီညကိုဝယ်နိုင်ခြင်းဖြစ်ပါတယ်လို့ဘာဖြစ်လို့လဲဆိုတော့ဆက်မောက်ဒီနေ့အထိထပ်ပြီးမေးတယ်ခဏခဏမေးတယ်အဲ့ဒါငားထားတာမဟုတ်ဝယ်ထားတာလို့ပြောပြတာသုံးခေါက်ရှိပြီပြန်မေးတယ်ငားထားတာဟမ်မဟုတ်ဘူးဝယ်ထားတာဝယ်ထားတာဟုတ်ပါတယ်လူကိုကြည့်လိုက်မယ်ဆိုရင်လုံးဝမဝယ်နိုင်ပါဘူးဒါပေမဲ့ကိုယ့်အထဲမှာအသက်ရှင်နေတယ်ကိုယ့်ရဲ့အနောက်မှာအများအားပန့်ပိုးနေတယ်ကိုယ့်ရဲ့အပေါ်ကလည်းအများအားဆွဲတင်နေတဲ့အရှင်အသက်ရှင်တဲ့ဖခင်အရာအလုံးကိုတတ်နိုင်တဲ့ဖခင်ကလူမတတ်နိုင်တဲ့အရာကိုတတ်နိုင်တာဖြစ်တယ်ဆိုတော့ဘုရားသခင်အောက်ဘွယ်မဆတဲ့အခါမှာဘေးကလူကိုကြည့်လိုက်သူလဲလက်လုတ်လက်စားပဲဟိုကလူလက်လုတ်လက်စားပဲပြောပြမယ် NCC မှာမီလီယံအဲတယောက်မှမရှိဘူးအာမင်အာမင်ဘသူပဲရှိလဲဆိုအလွန်ကြွယ်ဝတဲ့ကောင်းကင်အဖပဲရှိတယ်အဲ့ဒီအဖေကအရန်ကြွယ်ဝတော့အဖေကငါတတ်နိုင်တယ်ဆိုတာလူတွေကိုပြောပြခြင်းတယ်ဒါကြောင့် NCC ကိုနေရာတစ်ခုပေးမယ်ဒီနေ့မြမအသင်းတော်အနေနဲ့ဒီနေရာကိုဝယ်ယူခြင်းပဲဖြစ်ပါတယ်လို့အဲ့ဒီအတွက်ဖခင်ယေရှုတင်နဲ့အခု9နှစ်ထဲမှာစင်မတို့ဒီပြောင်းလာတာတော့3နှစ်လောက်ရှိပြီဒီဒီထဲမှာဖခင်အောဘွယ်ပြုတဲ့အတွက်9နှစ်အတွင်းမှာ NCC စူပောင်းဝုတ်ပြုကိုကိုွယ်ဖို့ဒီနေ့မိသားစုလေးအတွက်ဒီနေရာပြင်ပေးတဲ့အတွက်ဖခင်ယေရှုတင်နဲ့လက်ခုပ်တီးပြီးဖခင်ဘုံပေးမကောင်းလားဝယ်တော့ကဒီပုံမဟုတ်ဝယ်တော့ကဒီပုံမဟုတ်ဝယ်တော့ကလေနိုင်ရလေးဖက်ပဲရှိတယ်။ဟောမှတွေ့တယ်။မြမပီကလာတာဆိုတော့အခန်းလေးကလည်းမလွယ်ဘူး။မလွယ်မစိုးဝဲလေနော်။ကျမ်းပြမှာထိုင်တာလည်းပျော်လို့ပါ။ဆင်မလို့ဆူတောင်းဆူဝေးလေးလှုပ်ကြတယ်။ကျမ်းပြမှာဖြာလေးတွေထိုင်ပြီးတော့မှဘာလို့လဲဆိုတော့အိတ်ခါလိုက်ပြီ။ရှိတာတွေအကုန်ခါပြီးအကုန်ပေးပြီးတော့မှဒီပိုစစ်တွေပါတွေပေးပြီးတော့မှအကုန်ဝယ်လိုက်ပြီ။ဆိုတော့နောက်ထပ် renovation လုပ်เสียမကြံတော့အာမမကျန်တော့ဖရာသခင်ကရွှေနဲ့ငွေကိုပိုင်တဲ့ဖရာဖြစ်တယ်။လူမတတ်နိုင်တာကိုတတ်နိုင်တဲ့ဖရာဖြစ်တယ်။အဲ့တော့အဲ့ဒီမှာဒီလိုပဲဆူတောင်းတချို့တွေပြောကြတယ်ဒုဗမာပြည်ကလာတာပဲ။ဒီလိုအောက်မှာထိုင်ပြီးဖျက်ရှိခိုးလည်းမစိုးပါဘူး။နော်မပြင်ဆင်ဘဲနဲ့ထိုင်ကုန်လေးပဲဝယ်ပြီးရှိခိုးလည်းမစိုးပါဘူး။ဒါပေမဲ့ဖရာသခင်ကကြီးမြတ်တဲ့ဖရာဖြစ်တယ်။ဖရာကသူ့တတ်နိုင်တဲ့အကြောင်းကို NCC မိသားစုအဖြစ်ထင်ရှားစေခြင်းတာဖြစ်တယ်လို့ဆိုတော့အဲ့ဒီနေရာကနေဖရာသခင်ထောက်ပံ့လာတာအခုရှိတဲ့အရာတွေအားလုံးဟာဖရာကအံ့ဩဝယ်မဆခြင်းပဲဖြစ်တယ်လို့ဖရာကလူတွေမစင်စားမမြင်နိုင်တဲ့အရာအားလုံးကိုတတ်နိုင်တဲ့ဘုရားဖြစ်တယ်။အာမင်။ဆိုတော့ဘုရားရဲ့ထောက်ပံ့ခြင်းကိုလည်းတွေ့ရတယ်။အံ့ဩဖွယ်ထောက်ပံ့ခြင်းကိုတွေ့ရတယ်။ပြီးတော့မှဘုရားကတယောက်ချင်းစီအတက်တာမှပြောင်းလဲပေးတာကိုတွေ့ရတယ်။အဲ့ဒီစစ်စမိသားဆိုအယံပင်မမ်းမှာပဲနော်လို့မထင်လိုက်နဲ့။အယံကိုအတိတ်ပဲရှိတဲ့ဘဝမှာရှင်နေတယ်။အစောတုန်းကဗီဒီယိုကလစ်ထဲမှာတွေ့ရတယ်။ဆင်မလို့ဘာဒီနေ့ချက်ပြုတ်ဖို့အတွက်လေဒီနေ့အတွက်စီစဉ်တဲ့အခါမှာဆင်မခရစ်စမတ်လို့ပဲtime buffet ကြိုက်ကြတာဟုတ်အဲ့တော့ time buffet ပဲမာမယ်လို့ဒီအစားအသောက်ကိုတာဝန်ယူတဲ့ညီကိုမောင်မတွေကိုခေါ်ပြီးတော့မှဆွေးနွေးမလို့ဆွေးနွေးလိုက်တာလေ။ဘာပြောတယ်ထင်လဲ။သူတို့ရဲ့ပစုံက frozen ဘာလဲ frozen ရေးတယ်မချိုဘူးတဲ့။ကျွန်တော်တို့မစားဘူးတဲ့ frozen အမလေး။ကြီးများတယ်။လက်လက်ဆက်ဆက်ပဲစားမှာတဲ့။နောက်ပြီးသူတို့ရဲ့ဘာဖြစ်တယ်ဆိုလားမသိသူတို့ပြောလိုက်တော့ဆံမလက်မြောက်လိုက်တယ်ညီတို့ကြည့်ပြီးသားလို့တော့။မြတ်တာတကယ်ပဲအစေတနာရှိတဲ့အရာကိုတွေ့ရတယ်မှန်ပါတယ်အဲ့ဒါသိကောင်းတဲ့အရာဖြစ်တယ်ဘာကြောင့်လဲဆိုတော့ယေရှုခရစ်တော်ကသူ့ရဲ့အကောင်းဆုံးကိုပေးဖို့လာတာဖြစ်တယ်ယေရှုကဘယ်လိုမှကိုယ့်အကျင့်သီလနဲ့မရောက်နိုင်တဲ့ထာဝရကောင်းကင်နိုင်ငံကိုဒီမှာရှိတဲ့သူအရောက်စီတိုင်းရောက်ဖို့အတွက်သူ့အသက်ကိုပေးဖို့ကြွားလာတာဖြစ်တယ်ယေရှုကအကောင်းဆုံးပြီးတော့မှယေရှုကဘာပြောလဲဆိုတော့အကောင်းဆုံးမုတ်ဖြစ်တယ်နောက်တနည်းပြောမယ်ဆိုအကောင်းဆုံးအစာဖြစ်တယ်ကိုယ့်ရဲ့ဝိညာဉ်အစာအကောင်းဆုံးဖြစ်တယ်ဆိုတော့ NCC မိသားစုကလည်းကြွေးတဲ့အခါအကောင်းဆုံးပဲကြွေးခြင်းနဲ့ပြီးတော့လက်ဆောင်တွေပြင်ကြတယ်ပြင်တော့စမအမြဲတမ်းဟိုလေအားလုံးကဒီမှာအလုလုကြတာဆိုတော့တိတ်ပြီးမပင်ပန်းစေချင်ဘူးအဲ့တော့ဘာပြောလို့ရှိလဲဆိုတော့အလွယ်ဆုံးကလို့အမြန်ဆုံးကလို့ဝယ်ပြီးတော့မှအဲ့လိုပေးလိုက်မှန်ပါတယ်အဲ့ဒီစာအုပ်လေးကလေအဲ့ notebook လေးကစင်ကာပူကပရင်တာကိုအပ်တာပါစင်ကာပူ all made in singapore နော် all made in singapore နဲ့ made in NCC စင်ကာပူပရင်တာကိုအပ်တာအကုန်လုံးအပ်တာဒါပေမဲ့အပေါ်အဖုံးလေးကြတော့မအပ်ဘူးခွေ
မအပ်ဘူးဘာလဲဆိုတော့ဘာလို့လဲဆိုတော့ဟိုလူငယ်လေးတွေကလေဟိုဒီလိုဒီလိုဆွဲတာလေးတွေအခုကဟဲမိတ်ကဇစ်ကြည့်တယ်မလားဟဲမိတ်ကတန်ဖိုးရှိတယ်မလားဆိုတော့ NCC အသင်းတော်ကို၉နှစ်လုံးလုံးတစ္ဆာရှိရှိပို့တယ်ဖေဟာတလောက်ကောင်းမြတ်တယ်ဖေဟာလာတဲ့မိတ်ဆွေတွေကိုအကောင်းဆုံးရစေခြင်းတယ်အဲ့တော့သူတို့ဘာလုပ်လဲလာအဲ့ဒီအပေါ်မှာတကူချင်းစီကိုရေးတာဟာကိုကိုနာမည်တော်ကိုထိုးဖို့ကနည်းနည်းပြင်းလာပြီနော်။ဘာလို့ဆိုအကုန်လုံးကွန်ပျူတာနဲ့တခုချင်းစီကိုသူတို့လက်နဲ့လုပ်တယ်။ဒါလည်းသိကောင်းတယ်။ဘာလို့လဲဆိုတော့ယေရှုပေးတဲ့လက်ဆောင်ကအကောင်းဆုံးလက်ဆောင်။လက်ဆောင်တိုင်းဟာကိုယ့်ရဲ့နှလုံးသားထဲကအကောင်းဆုံးပေးဖို့လိုတယ်။ဘာလို့လဲဆိုတော့ယောမ58မှာဘာပြောလဲဆိုတော့ငါတို့သည်အပြစ်ရှိစဉ်ပြင်ခရစ်တော်သည်ငါတို့အတွက်ကြောင့်အသေးခံတော်မူသည်ဖြစ်၍ဖျားသခင်သည်ငါတို့အားအဘယ်မျှလောက်ချစ်တော်မူသည်ကိုငါတို့အားထင်ရှားစွာပြတော်မူ၏တဲ့။ငါတို့သည်အပြစ်ရှိစဉ်ပြင်ဆိုလိုတာကကိုဘလောက်ပဲဖျားတရားတွေလှုပ်လှုပ်ဘလောက်ပဲကောင်းတဲ့အကျင့်တွေလှုပ်လှုပ်ကိုကကိုကိုကိုအတိဆုံးပဲကိုနှလုံးသားထဲမှာကိုအတိဆုံးကမလောက်သေးဘူးမလုံလောက်သေးဘူးမကောင်းသေးဘူးအဲ့ဒီအပြစ်ရှိတဲ့အခါမှာကောင်းအောင်မဆောင်ဘူးကျင့်ဖို့လည်းမပြောဘူးယေရှုခရစ်တော်ကချစ်လွန်လို့မထိုက်မတန်ပဲနဲ့အဲ့ဒီအပြစ်ကြွေးတွေကိုဆက်ပေးဖို့လောကကိုလာခဲ့တယ်လောကတိုင်းမှာအသေးခံတယ်သုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်တယ် praise the lord အစောတုန်းကပြဿတ်လေးတွေ့သွားတယ်ပြဿတ်လေးမှာလူကလောဘဒေါသကြောင့်ဖြစ်မယ်လောကအရာတွေတတ်မဲ့လို့ဖြစ်မယ်ဆွဲပူလောင်နေတာအခုတတ်တာပူလောင်နေတယ်ဒီနေ့စင်ကာပူမှာနေပြီးပူလောင်နေတဲ့သူတွေလည်းအများကြီးပဲအများကြီးပူလောင်နေတယ်ဒါပေမဲ့အဲ့ဒါတွေအားလုံးကိုဖယ်ရှားပြီးတော့မှယေရှုခရစ်တော်ကညင်သက်ခြင်းပေးဖို့လာတာဖြစ်တယ်ကိုယ်အနေနဲ့ကြိုးစားလို့ဘလို့မှမရနိုင်ဘူးဒါပေမဲ့ယေရှုခရစ်တော်ကိုကိုယ်အသက်တာအပ်လိုက်တဲ့အခါမှာညင်သက်ခြင်းအပြည့်နဲ့သူကဘဝအသက်တာကိုတာဝန်ယူသွားတာဖြစ်တယ်အဲ့ဒီလိုအသက်ပေးပြီးချစ်တဲ့ဘုရားဖြစ်ပါတယ်လို့ဒါကြောင့်ဒီနေ့မိတ်ဆွေတွေလာတဲ့အခါမှာ NCC ရဲ့အမိသားစုထဲမှာဘုရားပြုတဲ့နမိတ်လက္ခဏာတွေကိုပြောရမယ်ဆိုအံ့ဩဖွယ်ရာတွေပေါ့နော်ဘုရားသခင်ပြုတဲ့အရာတွေပြောရမယ်ဆိုရင်ပြောလို့ကုန်မှာမဟုတ်ဘူးဒါကအတူချုံလေးပဲဖြစ်ပါတယ်လို့သစ်ပြီးသစ်အဒီနေရာလေးရတယ်ဒီလို renovate လုပ်တဲ့အံ့ဩစရာဘုရားသခင်ကလေ NCC မိသားစုထဲကပဲဘုရားသခင်ပြင်သွားတယ်ပြီးသွားပြီလားဆိုတော့မပြီးသေးဘူးဘာလို့လဲဆိုတော့ပတ်ဝန်းကျင်neighbor တွေရှိတယ်အကုန်လုံးကအံ့ဩကြတယ်ဇမို့တချို့နေရာတွေမှာလည်းမြန်မာstuff လေးတွေရှိပါတယ်အားလုံးအော်ရဒါမြန်မာကဝယ်ထားတာဟုတ်ကဲ့ပါဒါပေမဲ့သူတို့ကိုချစ်တယ်ယေရှုခရစ်တော်ကသူတို့ကိုချစ်တာဖြစ်တယ်ဒီမှာရှိတဲ့သူရောက်စီတိုင်းကလည်းယေရှုချစ်တာဖြစ်တယ်အဲ့ဒါပေမဲ့ဆာလုံးနေဆိုတော့သွားပြီးတော့မှတိတ်ပြောပြလို့ကမရဘူးအဲ့တော့သူတို့တွေဘာလုပ်မလဲနှစ်တိုင်းနှစ်တိုင်းဒီ17ပါရမှာ Christmas decoration တွေလုပ်ပေးပါတယ်ပြီးတော့မှဟိုခဏနေစားတော့တဲ့ခါမှာတွေ့မယ် food connect မှာထိုက်ခုံလေးတွေစပွဲလေးတွေ NCC မိသားစုရဲ့ handmade ပါဘာလို့လဲဆိုတော့ယေရှုခရစ်တော်အသက်ပေးပြီးချစ်တဲ့သူတွေကိုချစ်တဲ့အကြောင်းလက်တွေ့ပြနေတာဖြစ်ပါတယ်လို့တတ်နိုင်တဲ့အရာလေးနဲ့အနှဲငယ်မေတ္တာပြနေတာဖြစ်တယ်လို့ဇမတ်သက်ထဲမှာပဲအဆုံးမတက်ခင်ဒါလေးပြောချင်တယ်ယေရှုခရစ်တော်ကဒီမှာရှိတဲ့သူအယောက်စီတိုင်းကိုအသက်ပေးပြီးချစ်တာဖြစ်တယ်သိချစ်တာဖြစ်တယ်ကိုရှိတဲ့အခြေအနေမှာချစ်တာဖြစ်တယ်ကိုကိုအဲ့အပြစ်တွေကလွတ်မြောက်စေခြင်းနဲ့ကိုအသက်တာကိုတောင်းဝင်ယူပေးခြင်းနဲ့ဒါပေမဲ့ကျိတ်ဖတ်များစွာဆံမလို့ခရိယန်လို့ခေါ်တဲ့ဆံမလို့ပုံသက်တွေမကောင်းပါဘူးလို့ဆံမလို့အသက်ရှင်တာမကောင်းပါဘူးလို့မေတ္တာမပြနိုင်ပါဘူးလို့အဲ့ဒီအတွက်ဇမတိညာနဲ့နေပြီးတော့မှခရိယန်တွေအမှုတော်ဆောင်တွေအားလုံးကိုကိုစားပြုပြီးတော့မှတောင်းပန်ခြင်းပါတယ်လို့တကယ်တော့ယေရှုကအယောက်စီတိုင်းတို့ရဲ့အသက်တာကိုအယံတန်ဖိုးထားတယ်အယံချစ်တာဖြစ်တယ်။ဒါပေမဲ့ခရိယန်တွေအကျင့်ကျင့်မချစ်ခဲ့ပါဘူး။အကျင့်ကျင့်ပုံသက်တွေကောင်းမပြခဲ့ပါဘူး။ယေရှုအသက်ရှင်တယ်လို့မရှင်ခဲ့ပါဘူး။ဒါကြောင့်မို့ယေရှုကိုနားလည်လွဲတယ်ဆိုလို့ရှိရင်ဒီနေ့ဒီနေရာကတောင်းပန်ခြင်းနဲ့နားလည်မလွဲပါနဲ့။ယေရှုကသင်ဘဝကိုတာဝန်ယူခြင်းတာဖြစ်တယ်လို့အင်းသင်ရဲ့ဘဝကိုကောင်းချီးပေးခြင်းတာဖြစ်တယ်။အယံချစ်တာဖြစ်တယ်။ဘာမှမတောင်းဆိုဘူး။အရှိအရှိအတိုင်းချစ်တဲ့အရှင်ဖြစ်ပါတယ်လို့ဒါကြောင့် NCC မိသားစုကဒီနေ့ဒီ9 anniversary ကိုကျင်းပတဲ့အခါမှာအထူးသဖြင့်ကိုယ့်မိတ်ဆွေတွေကိုဖိတ်ခေါ်ရခြင်းကလည်းပဲ6နှစ်လုံးလုံးတစ္ဆာရှိတဲ့ဖခင်ထာဝရအထိတစ္ဆာရှိမဲ့ဖခင်ကိုယ်ပဲမသွားခြင်းဘူး NCC မိသားစုဟာဒီမှာရှိတဲ့သူအယောက်စီတိုင်းအတွက်လည်းဖြစ်ပါတယ်လို့အချိန်မရွေးလာပါအခုညလိုတယ်ဆိုရင်လည်းလာပါ NCC မိသားစုကအားလုံးအတွက်တကားဖွင့်ထားတာဖြစ်ပါတယ်လို့ဘာကြောင့်လဲဆိုတော့ယေရှုခရစ်တော်
ကိုဒီမှာရှိတဲ့သူရောက်စီတိုင်းကိုချစ်လို့ဖြစ်တယ်။ပြီးတော့ພັນစင်းတဲ့ကောင်းကင်အဖကရောက်စီတိုင်းကိုချစ်လို့ဖြစ်ပါတယ်လို့ဆိုတော့ဘုရားသခင်ရောက်စီတိုင်းကိုကောင်းကြီးပေးပါစေ။ NCC အသင်းတော်ကခံစားရတဲ့အံ့ဩဖွယ်အရာတွေဒီမှာရှိတဲ့သူတွေရဲ့အသက်တာတွေကိုလည်းကူးဆက်သွားပါစေလို့ဆမဆုတောင်းပါတယ်လို့ဘာလို့လဲဆိုတော့ယေရှုခရစ်တော်ကမျက်နှာမလိုက်ဘူးလူမျိုးတိုင်းရဲ့ဖခင်ဖြစ်တယ်ကရင်ရဲ့ဖခင်ပဲမဟုတ်ဘူးဗမာရဲ့ဖခင်လည်းဖြစ်တယ်အာမင်တရုတ်ရဲ့ဖခင်လည်းဖြစ်တယ်လူတိုင်းရဲ့ဖခင်ဖြစ်တယ်လို့သူ့ကိုခေါ်လို့ရှင်အထူးထူးတဲ့ဖခင်ဖြစ်ပါတယ်လို့ဆမလို့အပန်းမကြည့်ဘူးဆိုလို့ရှင်အတူတူကမတည့်ရဖို့အတွက်ဖိတ်ခေါ်ခြင်းပါတယ်လို့ NCC မိသားစုရဲ့ခဏနေသမျက်စားတဲ့အခါမှာလည်းပဲမိသားစုဝင်လေးတွေနဲ့စကားပြောလို့ရပါတယ်။တယောက်စီတိုင်းအသက်တာကိုဖခင်သခင်ကပြုပြင်ပေးခဲ့ပါတယ်။ယေရှုကယေရှုဆိုတဲ့နာမည်ရဲ့အဓိပ္ပာယ်ကလူကိုအပြစ်ကကယ်တဲ့သူဖြစ်ပါတယ်။ဒီနေ့ကိုအပြစ်ရှိတယ်ငါ့ကိုဘယ်သူခွန့်လွတ်မှာလဲငါအပြစ်တွေများလာတယ်ရှိရပြောနေတာမသိဘူးငါကုံကပဲသိတယ်ဒါပေမဲ့အဲ့ဒီအရာတွေအားလုံးယေရှုသိတာဖြစ်တယ်ဆင်မနာမည်နဲ့တကွာမသိဘူးဒါပေမဲ့ဒီမှာထိုင်နေဒီမှာရှိတဲ့သူတယောက်စီတိုင်းကိုယေရှုကနာမည်နဲ့တကွာသိတာဖြစ်တယ်နာမည်နဲ့တကွာသိတယ်သင်ရဲ့အသက်တွေအားလုံးကိုသိပြီးသင်ဘဝကိုတာဝန်ယူကျင်တာဖြစ်တယ်လို့အာမင်ငြိမ်သက်ငြိမ်သက်ခြင်းနဲ့ပြည့်တဲ့အသက်တာဒီဘဝတည်းမကောက်နောင်ထာဝရအတိတာဝန်ယူကျင်တဲ့ဖခင်ဖြစ်ပါတယ်လို့ဒါကြောင့်ဒီနေ့လာတဲ့မိတ်ဆွေတွေအယောက်စီတိုင်းကိုဆင်မဆုတောင်းပေးခြင်းနဲ့NCC မိသားစုပေါ်မှာ6နှစ်တွေ့ကြုံရတဲ့ဖခင်ရဲ့ကောင်းမြတ်တဲ့အရာတွေတစ္ဆာရှိတဲ့အရာတွေ NCC မိသားစုအနေနဲ့တစ်ဆင့်ဒီမှာရှိတဲ့မိတ်ဆွေတွေအသက်တာမှာလည်းခံစားရရှိပါစေလို့ဆုတောင်းပေးခြင်းပါတယ်လို့ခဏလေးစမဆုတောင်းပေးပါမယ်အပန်းမကြည့်ဘူးဆိုလို့ရှိရင်မျက်လုံးမိတ်လို့ရတယ်ဖခင်ကိုအာယုံပြုလို့ရပါတယ်လို့ယေရှုဖျားကိုတော်ကဒီနေရာမှာရှိနေလို့ယေရှုတင်တယ် NCC မိသားစုအပေါ်မှာတစ္ဆာရှိလေကိုနှစ်တာကာလပတ်လုံးအံ့ဩပွေလူမတတ်နိုင်တဲ့အများအရာအမျိုးမျိုးတို့ကိုထောက်ပံ့ပေးတယ်ပံ့ပိုးပေးတယ်အနာရောဂါတွေကုသပေးတယ်အနာငြိမ်းပေးတယ်အပြစ်လွတ်ခြင်းတွေပေးတယ်ဖြောင့်မတ်ခြင်းပေးတယ်ကယ်တင်ခြင်းပေးတယ်ငြိမ်သက်ခြင်းပေးတယ်ယေရှုဖျားကိုတော့ကိုအထူးပဲယေရှုတင်ပါတယ်ယနေ့ NCC မိသားစုစီကိုရောက်လာတဲ့မိသားအဒီမိတ်ဆွေတွေအပေါ်မှာထိုကောင်းကြီးမင်္ဂလာဖျားဆင်းသွားပါမယ်အကြောင်းကူးဆက်သွားပါမယ်အကြောင်းကျွန်တော်ဆုတောင်းပါတယ်ယေရှုဖျားကိုတော်ကခေါ်ရင်ထူးတဲ့ဖျားဖြစ်တယ်ရှာရင်တွေ့တဲ့ဖျားဖြစ်တယ်ဒါကြောင့်မို့ဒီနေ့ဒီနေရာမှာစိတ်နှလုံးဖွင့်လျက်ကိုတော်ကိုတောက်တာတဲ့နှလုံးသားတွေကိုကိုတော်မြင်ပါတယ်ယေရှုဖျားကိုတော်အသက်ရှင်တော်မူတဲ့အကြောင်းသိရှိဖို့သူတို့အသက်တာကိုဖွင့်ပြပါယေရှုနာမ၌ဆုတောင်းပါ၏ဆက်ပြီးဖျားသခင်ကိုအာယုံပြုတဲ့အခါမှာဇမတ်ဒီမေကွန်းလေးမေ့ချင်ပါတယ်လို့သခင်ယေရှုကအသက်ရှင်တဲ့ဖျားဖြစ်တယ်ဆိုရင်ကျမအသက်တာကျွန်တော်အသက်တာမှာထင်ရှားပြပါလားကျွန်တော်ကျမအခက်အခဲတစ်ခုခုကြုံနေရတယ်အနာရောဂါလားဒါမှမဟုတ်လို့ရှင်အခက်အခဲလားဒါမှမဟုတ်လို့ရှင်လူမဖြည့်ရှင်းနိုင်တဲ့ပြဿနာလားဘယ်လိုအခက်အခဲလဲမပြောတတ်ဘူးယေရှုခရစ်တော်ကဂရုစိုက်တဲ့ဖခင်ဖြစ်တယ်ကိုယ်အသက်တာကိုဂရုစိုက်တယ်ဆရာမသိဘူးဒါပေမဲ့အဲ့ဒီတစ်ခုခုတောင်းဝန်ယူပေးပါလားဖြည့်ရှင်းပေးပါလားအဲ့လိုယေရှုကိုတောင်းလျှောက်ခြင်းတာလေးရှိတယ်ဆိုရင်ရှိတဲ့နေရာမှာလက်ကလေးမြောက်ပြပေးဖို့ဆရာမဖိတ်ခေါ်ခြင်းပါတယ်လို့ယေရှုကျမမှာအခက်အခဲရှိတယ်ဟုတ်ကဲ့မြောက်ပြလို့ရပါတယ်ကျွန်တော်မှာအခက်အခဲရှိတယ်ယေရှုတတ်နိုင်လို့ရှင်ဖြည့်ရှင်းပေးပါအနာရောဂါရှိတယ်ဆိုရင်လည်းပြောလို့ရပါတယ်ယေရှုကူညီပေးပါကျွန်တော်ကိုကျမကိုကူညီပေးပါအပန်းမကြည့်ဘူးဆိုရင်နည်းနည်းမြင့်မြင့်လေးမြောက်ပြဖို့အတွက်ဆရာမပြောပြလို့ပြောလို့တယ်ဟုတ်ကဲ့ဟုတ်ကဲ့ဝမ်းသာတယ်အဲ့လက်တွေအတွက်ယေရှုဝမ်းသာတာဖြစ်တယ်အဲ့လက်တွေကိုယေရှုမြင်တာဖြစ်တယ်ယေရှုပဲအသက်ပေးသွားတာဖြစ်တယ်လို့ယေရှုကအသက်ရှင်နေဒီညမှာရှိတယ်ခေါ်ရင်ထူးတဲ့ဘုရားဖြစ်တယ်ကိုခေါ်တဲ့အတန်ကိုသူကြားတာဖြစ်တယ်လို့လက်ကိုမြင့်မြင့်လေးမြောက်ထားမယ်ဆိုလို့ရှင်ဆရာမအဲ့သူတွေအတွက်ဥဆုံးဆုတောင်းပေးခြင်းပါတယ်ယေရှုဖျားကိုတော်ကခေါ်ရင်ထူတဲ့ဖျားဖြစ်တယ်။ကျမတို့အလဲမှာအခက်အခဲရှိလက်အကြက်အသက်ရှိလက်လာတဲ့သူတွေရှိပါတယ်။ပြဿနာကြုံရတဲ့သူရှိတယ်။အခက်အခဲကြုံရတဲ့သူရှိတယ်။အိုးကိုတော်အနာရောဂါရှိတဲ့သူရှိတယ်။ကိုတော်ကအနာငြိမ်းစေတဲ့ဖျားဖြစ်တယ်။ကိုတော်ကကျန်းမာခြင်းပေးတဲ့ဖျားဖြစ်တယ်။ကိုတော်ကပြဿနာအခက်အခဲတွေကိုဖြေရှင်းပေးတဲ့ဖျားဖြစ်တယ်။ကိုတော်ကခေါ်ရင်ထူတဲ့ဖျားဖြစ်တယ်။အဲ့ဒီလက်ပိုင်ရှင်တဲ့အရောက်စီတိုင်းတို့အပေါ်မှာကိုတော်ရဲ့တကူတော်တက်ရောက်ပါမိကြောင့်ယေရှု
ကိုယ်တော်ကအသက်ရှင်တယ်ကိုယ်တော်ကအံ့ဩဝယ်ရအံ့ဩဝယ်ရသူတို့အသက်တာထဲမှာခတ်သိန်းတော်အမှုကိုတတ်နိုင်တဲ့ဖခင်ကိုယ်ရဲ့တကူတော်ထင်ရှားစေပါကိုယ်ရဲ့တတ်နိုင်ခြင်းထင်ရှားစေပါသူတို့ခေါ်တဲ့အရာကိုကိုယ်တော်ထူပါဖခင်အံ့ဩဝယ်တော်အမှုကိုသူတို့အသက်တာထဲမှာကိုယ်တော်ပြတော်မူပါကိုယ်တော်ယေရှုတင်တယ်ကိုယ်တော်ယေရှုတင်တယ်ကိုယ်တော်အသက်ရှင်တဲ့အကြောင်းကိုမြင်တွေ့ရ
တယ်အာမင်ဖခင်သခင်အံ့ဩပွေကိုအသက်တာမှာအဖြစ်ပေးတဲ့အရာတွေမြင်လာမှာဖြစ်တယ်လို့နောက်ဆုံးအနေနဲ့ဆရာမဒါလေးအခွင့်အရေးပေးခြင်းပါတယ်လို့ဒီနေ့ခတ်တူတူလေးနဲ့ NCC မိသားစုထဲမှာဖခင်သခင်ပြုတဲ့အရာအများကြီးကိုအနှဲငယ်ကြားခဲ့ပြီးသွားပါပြီကိုယ်အသက်တာထဲမှာလည်းကိုယ်ဘဝထဲမှာလည်းအဲ့ဒီယေရှုဖခင်ကိုမီးဆန်းပြီးအသက်ရှင်ခြင်းနဲ့ဒါမှမဟုတ်လို့ရှင်အဲ့ဒီယေရှုဖခင်ကိုအနံပြီးအသက်ရှင်ခြင်းနဲ့တခါမှယေရှုဖခင်ကိုကိုယ်ဘဝကိုအနံပြီးအသက်ရှင်တာမရှိခဲ့ဘူးဒီနေ့ကနေစပြီးကျွန်တော်ကျမရဲ့ဘဝယေရှုကိုအပ်ပြီးအသက်ရှင်ခြင်းနဲ့ဒီယေရှုဖခင်အသက်ရှင်နေဆိုရင်ကျွန်တော်ဘဝကျမဘဝကိုတာဝန်ယူပါလို့အပ်ခြင်းနဲ့ဆိုလို့ရှိရင်လည်းဆရာမအခွင့်အရေးပေးခြင်းပါလေရှိမယ်ဆိုလို့ရှိရင်လက်လေးမြောက်ပြပေးပါလို့ဟုတ်ကဲ့ဟုတ်ကဲ့ယေရှုဝမ်းသာတာဖြစ်တယ်ဟုတ်ကဲ့ဒီလက်တွေအတွက်ယေရှုအလွန်အလွန်ဝမ်းသာတာဖြစ်တယ်တမန်ကျမ်းစာဘာပြောလဲဆိုတော့ကောင်းကင်တစ်ခုလုံးဝမ်းမြောက်နေတာဖြစ်တယ်တဲ့အပြစ်သားတယောက်ကောင်းကင်ပြန်ရောက်တဲ့အခါကောင်းကင်တစ်ခုလုံးဝမ်းမြောက်နေတာဖြစ်တယ်တဲ့ဟုတ်ကဲ့အဲ့ဒီလက်တွေအတွက်ယေရှုအယံကိုဝမ်းတာပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆက်ပြီးမြောက်ထားပေးပါဆက်ပြီးမြောက်ထားပေးပါဒီဘက်မှာရောရှိပါသေးသလားကိုဘေးကလူကိုရှက်စရာမလိုဘူးကိုအရှေ့ကလူကိုလည်းစဉ်းစားစရာဘာဖြစ်လို့လဲဆိုတော့ယေရှုပဲအသေးခံတာဖြစ်တယ်ခုနဆရာမရှင်းပြပြီးသွားပြီဒီအသင်းတော်မှာအကြီးဆုံးဆရာမမဟုတ်ဘူးယေရှုခရစ်တော်အကြီးဆုံးဖြစ်တယ်အကောင်းကင်အဖအကြီးဆုံးဖြစ်သူကပဲယေရှုကပဲကိုအသက်ပေးသွားတာဖြစ်တယ်ဒါကြောင့်ယေရှုခရစ်တော်ကျမဘဝကိုအပ်ခြင်းနဲ့ကျွန်တော်ဘဝကိုအပ်ခြင်းနဲ့ရှိမယ်ဆိုလို့ရှင်နောက်ထပ်အခွင့်အရေးပေးခြင်းနဲ့လက်မြောက်ပေးပါလို့ဟုတ်ကဲ့ရှိပါသေးသလားရှိပါသေးလားဟုတ်ကဲ့ဒီလက်တွေအတွက်ယေရှုအယံဝမ်းမြောက်တာဖြစ်တယ်ဒီလက်တွေအတွက်ယေရှုအယံဝမ်းသာနေတာဖြစ်တယ်ဘာလို့လဲဆိုတော့ဒီနေ့ဟာကိုယ်အသက်တာလုံးဝပြောင်းလဲတဲ့နေ့ဖြစ်တယ်ဒီနေ့ဟာကိုယ်ဘဝအသက်တာကိုအပြစ်သားဘဝကနေဖျားသားဖြစ်ဖို့ကိုယ်ဆုံးဖြတ်တဲ့နေ့ဖြစ်တယ်ဒီနေ့ဟာကိုယ်အတွက်အယံကိုအရေးကြီးတဲ့နေ့ဖြစ်ပါတယ်လို့ဒီနေ့ဟာကိုယ်ဘဝအတွက်အယံကိုအရေးကြီးတဲ့နေ့ဖြစ်ပါတယ်လို့ဒီနေ့ဟာအခုလက်မြောက်နေတဲ့သူတွေအတွက်အရင်အရေးကြီးတဲ့နေ့ရဖြစ်ပါတယ်လို့ဆုတောင်းကူညီမဲ့သူတွေဘေးနားမှာလာတာဖြစ်ကောင်းဖြစ်မဲကိစ္စမရှိဖရာကိုပဲအာယုံပြုရအောင်ကိုယေရှုကိုဆုံးယေရှုနဲ့တွေ့ဖို့ဆုံးဖြတ်တယ်ကိုယ့်အတွက်အသက်ပေးတာယေရှုဖြစ်တယ်ကိုယ့်အတွက်ဘဝကိုယ့်ဘဝကိုတာဝန်ယူတာယေရှုဖြစ်တယ်ဟုတ်ကဲ့ဆက်ပြီးတော့မှယေရှုပြည့်လက်မြောက်ထားပေးပါလို့သူတွေဘေးနားမှာလာပြီးတော့မှဆုတောင်းကူခြင်းနဲ့ရှိပါသေးသလားရှိပါသေးသလားဟာကိုယ့်စိတ်ထဲမှာအယံကိုနိုးစော်ခံရတယ်ဒီနေ့ဟာကိုယ်ပြောင်းလဲတဲ့နေ့ဖြစ်တယ်ဒီနေ့ဟာကျွန်တော်ဆုံးဖြတ်တဲ့နေ့ဖြစ်တယ်ရှိပါသေးလားရှိမယ်ဆိုနောက်ဆုံးအနေနဲ့ခေါ်ပိတ်ခြင်းနဲ့ဟုတ်ကဲ့လက်မြောက်ထားတဲ့ညီကိုမောင်နှမတွေကိုဆက်မပြောခြင်းနဲ့ယေရှုခရစ်တော်အယံဝမ်းမြောက်တာဖြစ်တယ်ယေရှုအယံဝမ်းသာတာဖြစ်တယ်ဆိုတော့ဆက်မဒီဆုတောင်းလေးချက်လေးကိုဆုတောင်းပေးမယ်ဆက်မနောက်ကစိတ်နှလုံးထဲကယုံကြည်ပြီးတော့မှဆုတောင်းရအောင်ဘေးနားမှာလာရောက်ကူတဲ့သူတွေကလည်းကို့အတူတူဆုတောင်းကူပေးမှာဖြစ်ပါတယ်လို့ဆိုတော့လက်မြောက်ထားတဲ့ညီကိုမောင်နှမတွေဆက်မအနောက်ကနဲ့စိတ်နှလုံးအကျွမ်းမဲ့နဲ့ဆုတောင်းရအောင်လက်မမြောက်တဲ့ညီကိုမောင်နှမတွေဆက်မတစ်ခုလေးပြောပြခြင်းနဲ့လက်မြောက်ဖို့အထီတော်ကို့မှာမဖြစ်သေးဘူးဒါမဲ့ကို့စိတ်ထဲမှာမီးဆန်းခြင်းနဲ့စိတ်ရှိတယ်ဆိုလို့ရှိရင်လည်းပဲတောင်းလို့ရပါတယ်ယေရှုကအသက်ရှင်တဲ့ဘုရားဖြစ်တယ်သူအသက်ရှင်တဲ့အကြောင်းကိုထင်ရှားပြပါလိမ့်မယ်လို့ဆရာမမျက်လုံးမိတ်ပြီးဘုရားသခင်ကိုအာယုံပြုလက်ဆုတောင်းစကားရအောင်လို့နော်ဆုတောင်းရအောင်ယေရှုဘုရားကိုတော်ကအသက်ရှင်တဲ့ဘုရားဖြစ်ပါတယ်ယေရှုဘုရားကျွန်ုပ်ကအပြစ်သားဖြစ်တယ်ကျွန်ုပ်အပြစ်အတွက်ယေရှုလက်ဝါးကားတိုင်းမှာအသေးခံ၍ရှင်ပြန်ထမြောက်ကြောင်းကိုကျွန်ုပ်ယုံကြည်ပါ၏ယေရှုဖျားကျွန်ုပ်အပြစ်အတွက်ကျွန်ုပ်နောင်တရပါတယ်ယနေ့မှစ၍ယေရှုကိုကျွန်ုပ်ဤကယ်တင်ရှင်အဖြစ်ယုံကြည်၍ကျွန်ုပ်ဘဝကိုအနံ့လိုပါတယ်ယေရှုဖျားကျွန်ုပ်ဘဝကိုတာဝန်ယူပေးပါကျွန်ုပ်ဘဝကိုလမ်းပြပါကျွန်ုပ်ဘဝကိုဥဆောင်ပါကျွန်ုပ်နဲ့အတူရှင်တော်မူပါကျွန်ုပ်ကိုဥဆောင်ပါကျွန်ုပ်ယေရှုနောက်လိုက်ပါမယ်ယေရှုနာမ၌ဆုတောင်းပါ၏အ
အာမင်အာမင်သူတို့အတွက်ဆက်မဆုတောင်းပေးခြင်းနဲ့ဆက်အပြားသခင်ကိုရောယေရှုတင်တယ်ဒီနေ့စိတ်လို့အကျွမ်းမဲ့ဆုတောင်းသွားတဲ့သူတွေအတွက်ကိုရောယေရှုတင်တယ်ကိုရောကပြောပါတယ်စိတ်လို့အကျွမ်းမဲ့ယုံပြီးနှုတ်နဲ့ဝန်ခံရင်ကယ်တင်ခြင်းကိုရတယ်လို့ပြောပါတယ်ကိုရောရှင်ဖျားဂတိတော်အတိုင်းအခုနှုတ်နဲ့ဝန်ခံပြီးတော့မှစိတ်လို့အကျွမ်းမဲ့ယုံကြည်တဲ့သူတွေကိုရောရှင်ဖျားကယ်တင်ခြင်းကိုရတော့ကြောင့်ယေရှုတင်တယ်ဖျားသားများဖြစ်တော့ကြောင့်ယေရှုတင်တယ်ဆက်လက်ရဝိညာဉ်တော်ဖျားသူတို့အသက်တော်လမ်းပြမှာဖြစ်တဲ့အတွက်ယေရှုတင်တယ်ယေရှုနာမ၌ဆုတောင်းပါ၏အာမင်အာမင်အခုနဒီစမအနစစီယာညီကိုမောင်မတွေအခုလက်မြောက်နေတဲ့ညီကိုမောင်မတွေစီလာပြီးတော့မှမိထားဖွဲ့မှာဖြစ်ပါတယ်လို့သူတို့နဲ့ဆက်ပြီးစကားပြောနေတဲ့ခါမှာကျန်တဲ့သူတွေကိုဆက်မစကားပြောလို့ရမလားနည်းလေးလေးရမလားကျန်စာဘာပြောလဲဆိုတော့ထိုသူကိုလက်ခံသမျှသောသူသည်ဟုသောကိုတော်ကိုယုံကြည်သောသူတို့အားဖယားသခင်ဤသားဖြစ်ရသောအခွင့်ကိုပေးတော်မူ၏တဲ့ယေရှုကိုယုံတဲ့သူတွေဖယားသားဖြစ်တာဖြစ်တယ်ဆိုတော့တခါမှယေရှုကိုမယုံကြည်ရသေးဘူးဒီနေ့ယုံကြည်လက်ခံတဲ့ဒီနေ့ဖယားသားဖြစ်သွားပြီဖယားရဲ့မိသားစုတွေကဘာတူတွေလဲဖယားရဲ့သားတွေပါဝင်နေတာဖြစ်တယ်ဆိုတော့အခုကအမိသားစုဝင်အစ်စ်ပါဝင်လာတာပဲဖြစ်တယ်လို့ဆိုဖယားရဲ့မိသားစုဆိုရိုးရိုးလေးပဲယေရှုရဲ့အပြစ်လွတ်ခြင်းကိုရပြီးယုံကြည်တဲ့သူတွေအားလုံးဖယားသားဖယားသားဖြစ်ဖယားမိသားစုဝင်ဖြစ်ပြီး NSC မိသားစုကဖယားသားတွေနဲ့ပြည်နေတာဖြစ်တယ်ဖယားသခင်အထူးကောင်းကြီးပေးပါစေလို့သူတို့ဆက်ပြီးတော့မှသူတို့ကိုအကူအညီပေးမယ်ဆက်မဘာလို့စေခြင်းလဲဆိုတော့လက်ဝဲဖက်လက်ရဖက်ကလူကိုဒီလိုလေးပြောရအောင်အကြိုက်ဆုံးအစားအသောက်ရောက်တော့မယ်လို့ဒီလိုလေးပြောပါလားဆရာမလည်းရှိတယ်အဘေးကလူကိုလေအကြိုက်ဆုံးအစာအသောက်လာတော့မယ်လို့ပြောပြပေးပါလားလို့ပြောပြဘေးကလူကိုဒီလိုလေးအားပေးရအောင်လို့အားပေးရအောင်အာမင်အာမင်ဖျက်ခင်ကောင်းကြီးပေးပါစေအစလုံးကလက်မြောက်ပြီးယေရှုကိုယုံကြည်လက်ခံသွားတဲ့သူတွေအာတကယ်ပဲယေရှုဝါမြောက်တာဖြစ်တယ်လို့တော်တော်လေးရှိတယ်ဆိုတော့ဆရာမအားပေးခြင်းနဲ့အစီဝေးပြီးတဲ့အခါမှာလည်းပဲခုန NSC မိသားစုကညီကိုမောင်မိုင်းနဲ့ဆက်ပြီးတော့မှမိသားဖွဲ့ပါမိသားဖွဲ့ပါလိုအပ်တာလေးတွေအဲသူတို့ဆက်ပြီးတော့မှပြောပြသွားမယ်လိုအပ်တာယေရှုပဲဘာမလို့ဘာမလို့ယေရှုပဲလိုတာဖြစ်တယ်အာမင်ဘာလို့လဲဆိုတော့ယေရှုရတဲ့ကသူနဲ့အချင်းပြစ်စကားပြောလို့ရတယ်ခရိယန်တွေကဆုတောင်းခြင်းလို့ခေါ်တယ်သူရိုးရိုးလေးပဲယေရှုနဲ့စကားပြောတာပဲပြီးရင်ယေရှုရဲ့စကားကိုပြန်နားထောင်လို့ရတယ်ခရစ်ယာန်တွေကစစဖတ်တယ်လို့ခေါ်တယ်ရိုးရိုးလေးပဲအဲ့ဒါဖျားစကားကိုဖတ်တာဖျားအတန်ကြားတာနားထောင်နေတာပဲပြီးလို့ရှိရင်ဖျားတန်ကိုကြားဖို့နောက်ထပ်တနည်းကဖျားရဲ့သားသမီးတွေညီကိုမောင်နှမတွေအခု NSC မိသားစုပေါ့ဒီလိုဟာမျိုးလေးတွေနဲ့သွားပြီးတော့မှမိထားဖွဲ့လို့ရတယ်ဘာလို့လဲဆိုတော့အဲ့ညီကိုမောင်နှမတွေစီကနေကိုကအပေးမှုတိဆောက်မှုတွေရမှာဖြစ်ပါတယ်လို့ဖျားသခင်ကောင်းကြီးပေးပါစေပျော်ရဲ့လားအပြောဆုံးအချိန်ရောက်လာပြီနဲ့သူလည်းနော်အချိန်နေတူနေတယ်လို့ပြောနေတယ်လို့ပဲမျက်နှာလေးကလေဒါပေမဲ့တချို့တွေလည်း afternoon duty ရှိတဲ့အတွက်ကြောင့်ဆယ်မလို့ရပ်ပါမယ်တချင်းနေတဲ့ပုံနဲ့အဆုံးသတ်ရအောင်တချင်းမဆိုတိုက်ရင်လည်းကိစ္စမရှိဘူးလက်ခုပ်သီးချင်းသီးလို့ရတယ်မသီးချင်းလည်းရတယ်မြောက်ချင်းလည်းအားလုံးက precious ဖြစ်တာဖြစ်တယ်အာမင်ဘလို့ပဲပါဝင်တိတ်တန့်မှုရှိတယ်ဆိုတာပြောခြင်းနဲ့နောက်ဆုံးအနေနဲ့ဆယ်မတားလေးနဲ့အဆုံးသတ်လို့ရမလားဒီမှာရှိတဲ့သူရောက်စီတိုင်းကအလွတ်အလွန်တန့်မှုရှိတဲ့သူတွေဖြစ်တယ်ဘေးကလူကိုလေအာဒီလိုလေးပြောရအောင်သင်အရန်တန့်မှုရှိတယ်လို့ဘုရားသခင်အထူးကောင်းကြီးပေးပါစေအာမင်အလွတ်အလွန်တန့်မှုရှိတဲ့သူတွေနဲ့ပြည့်နေတာဖြစ်ပါတယ်ဆရာမတို့နောက်ထပ်တစ်ခေါက်10 anniversary ဆိုရင်တော့ဒီမှာမလုပ်တော့ပါဘူးလို့အဲဆိုအခုဆရာမမနက်ပိုင်းညပိုင်းညနေပိုင်းကပို့များမယ်လीပို့များမယ်ဆိုတော့ဆရာမအပြစ်မှာအများကြီးနေရာယူထားရတယ်ဆိုတော့10 anniversary တော့များမယ်10 anniversary မှာတွေ့ရမယ်ဆိုရင်တော့ဘယ်နည်းနည်းမျိုးဟိုလွမ်းစရာဖြစ်တော့မှာပဲเนาะတချို့ဒီချက်တည်းလာလို့ရပါတယ်ဒါပေမဲ့ဆရာမအထူးစီစဉ်နေရှင်ဖိတ်ပါမယ်လို့စားကောင်းတက်ွယ်နေရှင်လည်းဖိတ်ပါမယ်တတိယပိုင်းဖျက်တဲ့အထူးကောင်းကြီးပေးပါစေအာမင်အာမင်ဒီက